ီးရင်ဒီ south တရုတ်ကလည်းဒါပေါ့ပေါ့ပဲပဲညောင်းပေးနေတာဆိုတော့เนาะပုံမှန်ဆိုရင်ဒါ35 တစ်စီးကိုဒါ $3 35 cent လောက်တန်နေတဲ့ဟာကိုဒီကောဘုံကျဲလျင်တစ်စီးကို8တန်းခွဲလောက်နဲ့ညောင်းပေးနိုင်နေတာဒါကျွန်တော်တို့အရန်အနေများတယ်เนาะအဲ့ကြတော့တရုတ်ကလည်းစစ်ကောင်စီပြုံကြဖို့အတွက်ကိုသူကလည်းနှီးမျိုးစုံနဲ့တုံးပေးနေတဲ့အတိုင်းပဲဖြစ်နေတယ်မင်္ဂလာပါဆရာမင်္ဂလာပါဘုရားအဲဒီရက်ပိုင်းပေါ့ဟုတ်ကဲ့လေချောင်းနဲ့ပတ်သက်လို့ဆရာကြီးဘာများထူးထူးခြားခြားသိရတာရှိဟုတ်ထူးထူးခြားခြားဆိုတော့ကျွန်တော်ဒီမြန်မာနိုင်ငံပေါ်ကနေပြီးတော့ဖြတ်ကျော်ပြန်တန်းတယ်ပေါ့နော်ဟုတ်ဟုတ်ဖြတ်ကျော်ပြန်တန်းတယ်ဟုတ်ပိုင်နဲ့ဖြတ်ကျော်ပြန်တန်းတယ်ဟာဟုတ်ကဲ့ဟုတ်ကဲ့အဲအဲ့ဒါခုနကျွန်တော်ဒီ2004 2005ပေါ့ဘာနာနဲ့အတွင်းထဲမှာဟိုဧပြီလနေ့မှာခုနအောက်တိုဘာလအထိပေါ့ခုနလအစားဟုတ်ခုနလအစားကိုကျွန်တော်တို့ဟိုပါပေါ့30 million အထိကိုဒါဒေါ်လာ30 million အထိကိုစစ်ကောင်စီဝင်ဝင်ဖြစ်နေတာပေါ့။အော်အဲ့ဥစ္စာသိတာလား။ဟုတ်ကဲ့ဟုတ်ကဲ့။အာဒီဒါလေးပိုင်းနဲ့ဖြတ်ကျော်ပြန်တန်းတဲ့ဟာကိုကောက်ခံတဲ့အခွန်အခပဲရှိသေးတယ်။ဟုတ်တယ်ဟုတ်တယ်။နော်အဲ့ဟာနေပြီးတော့30 million ရတယ်နော်။အဲ့တော့ဆရာကြီးကဒါလေးပိုင်းနဲ့ဖြတ်ကျော်ပြန်တန်းမှုအမျိုးအစားနဲ့ပတ်သက်ရင်ရောဒါခွဲခြားလို့ရရှိလား။ဘယ်လိုဘယ်လိုမျိုးအစားခွဲလို့ရ။ဟိုဒီအဲ့အကျမ်းမြင့်ဟုတ်ဟုတ်အခွန်အခအနေနဲ့ကျွန်တော်တို့ဥမာမြန်မာနိုင်ငံပေါ်နေပြီးဖြတ်ပြောဟိုမြန်မာနိုင်ငံပေါ်ကနေပြီးတော့ဖြတ်ကျော်ပြန်တမ်းမဲ့လေရင်ပေါ့ဗောနော်ဥမာကျွန်တော်တို့ဟိုထိုင်းနိုင်ငံနေမှာအိန္ဒိယနိုင်ငံကိုတွားမယ်တွားမယ်ဆိုရင်ဒါကျွန်တော်တို့မြန်မာနိုင်ငံပေါ်ကနေပြီးတော့ဟောလေးပိုင်းနဲ့ထဲကနေဖြတ်ရလေးပိုင်းနဲ့ထဲကနေဖြတ်သွားတာဟုတ်ဖြတ်သွားလို့ရှင်အဲ့ဒါကျတော့ကျွန်တော်တို့ overflying လို့ခေါ်တာပေါ့အဲ့ဒီ overflying ကိုကျတော့သူကခုနလို့ overflying ကြီးဆိုပြီးတော့တသက်ဖြတ်ကျော်ပြန်တမ်းကကြီးပေးရတာပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့မြန်မာနိုင်ငံကိုဆင်းသက်တာပေါ့อ๋อឧបมาဟိုမြန်မာနိုင်ငံမှာတက်ထောင်နားတာပဲဖြစ်ဖြစ်ឧបมาတရုတ်ကနေဒီမှာမြန်မာကိုစိုက်တာပဲဖြစ်ဖြစ်အင်းအင်းဟိုတရုတ်ကနေပြီးတော့မြန်မာနိုင်ငံဒီမင်္ဂလာတော့အပီပီဆိုင်ရာလေစိတ်တို့ဒါမန္တလေးဟိုဟိုပါပေါ့အပီပီဆိုင်ရာလေစိတ်တို့ဆင်းမယ်ဆိုရင်လဲဆင်းတက်ခသူကလန်ဒီချက်ချက်ဆိုတာရှိရပေါ့ဩဩသူကအဲ့ကြတော့သူကလန်ဒီချက်ချက်ချက်ကတော့ပို့ပြီးတော့များတယ်ပေါ့လေဩအဲ့ဒါဆိုသဘောပေါက်ပြီဒါကြောင့်ကျွန်တော်ရဲ့ဘေးနားမှာရှိတဲ့နိုင်ငံတွေကနေပြီးတော့ကျွန်တော်နိုင်ငံကိုဖြတ်တန်းသွားတဲ့လေပိုင်နဲ့ဖြတ်ကျော်ပြန်တန်းခွင့်ကဒါအခွန်အခတသက်တစ်ခုဟုတ်ကဲ့ပြီးရင်ကျွန်တော်နိုင်ငံကိုတထောက်နားတာပဲဖြစ်ဖြစ်ဆင်းသက်တာပဲဖြစ်ဖြစ်ဟုတ်တယ်အဲ့လိုမျိုးဆင်းသက်ခါကောက်ခံတဲ့အခွန်အခတစ်ခုဟုတ်တယ်အမျိုးသားအဲ့လိုခွဲလို့ရပါဟုတ်ဟုတ်အဲ့ကြအဲ့လိုမျိုးဒါမျိုးသားခွဲပြီးကောက်ခံတဲ့ခါကျအဲဒီလေရင်အမျိုးသားတွေဘာတွေမှာမမူတည်လားမူတည်တယ်ဟုတ်မူတည်တယ်ဆိုတော့ခုနဥပမာကျွန်တော်တို့လေရင်အမျိုးသားဟိုတစ်စီးနဲ့တစ်စီးအကျွေးအစားတန်ချိန်မတူဘူးပေါ့နော်ဥပမာကျွန်တော်တို့ boring 737တို့ boring 747တို့နောက်တစ်ခုကကျွန်တော်တို့ boring travel 7တို့ဒါ boring လေပေါ့နောက်တစ်ခုကခြေသေးရဲ့ဒါကျွန်တော်တို့ဒီ airbus ပေါ့ airbus ဆိုလဲ airbus 319 320 330အဲ့ကနေပြီးအကြီးဆုံးကျွန်တော်တို့ 380 ဘာလို့ဆိုတာနှစ်ထပ်哦 passenger အကြီးပေါ့ 380 လို့ဆိုတာဟုတ်ဟုတ်ကားလို့ပြောရမှာဆိုဘိုးကြီးကတန်ချိန်ကျွန်တော်တို့လေရင်အမျိုးအစားလေရင်ကြီးရင်ကြီးတော့ကြီးတယ်လို့လေရင်အမျိုးအစားကြီးရင်ကြီးတယ်လို့တန်ချိန်နဲ့ကောက်တယ်နောက်တစ်ခုကဒီကျွန်တော်တို့မြန်မာနိုင်ငံကဖြတ်ကျော်ပြန်တမ်းမယ်ဆိုရင်ကျွန်တော်တို့ပါမရှင်ရင်တင်ရတာပေါ့ပါမရှင်တင်မယ်ဆိုရင်ဒါဒီ flight ကဘာ flight လဲကာဂို flight လားဟုတ် passenger flight လားနောက်တစ်ခုကကျွန်တော်တို့ဝင်ကြီးချုပ်တို့ဘာလို့သွားမယ်ဆိုရင် minister minister flight လားတို့နောက်တစ်ခုကကျွန်တော်တို့ဒီ ambulance ပေါ့ lunar သွားမယ်ဆိုရင်လည်း lunar flight လားအဲ့လို reason of flight flight မျိုးစားတွေလေဒါဟိုပါဖြစ်တာပေါ့လေအဲ့အဲ့ဒီမှာခုနလို့ကျွန်တော်တို့ကာဂိုလေးရင်ဆိုရင်ဘိုးကြီးကလည်းခုနရုရှားတို့ဘာလို့ဆိုရင် AN124 တို့Illusion 76တို့ဟာဒီလေးရင်ကြီးဆိုရင်ဒါလေးရင်တဲမှာအောင်မှာလေးရင်တွေပါတယ်ခုနလို့စစ်လက်နက်ပစ္စည်းတွေပါတယ်အဲ့လိုမျိုးတွေဒီတန်ချိန်အကြီးကြီးတို့မျိုးဖြတ်ကျော်ပြန်တန်းကမတူဘူးပေါ့လေနော်မတူဟုတ်ကဲ့အရင်ကတော့လေရင်အမျိုးအစားရဲ့ပုံမှာလည်းမူတည်တယ်လို့အဲခုနလိုပြန်တန်းတဲ့အမျိုးအစားတွေပုံမှာလည်းမူတည်ရပေါ့နော်အဲပြီးတော့ကျတော့ဒါအကြောင်းအရာပေါ့နော်ပြန်တန်းတဲ့အကြောင်းအရာဆိုတာဒါခုနလိုဒါ passenger လားခုနလိုဒါ lunar သွားပို့လာလားဒါမှမဟုတ်လည်းခီးစဉ်လားအဲအဲ့လိုမျိုးပုံစံမျိုးတွေလည်းကြွားတယ်လို့လေရင်တည်နိုင်တော့တဲ့တန်ချိန်တွေပုံမှာမူတည်ပြီးတော့လည်းကောက်ခံတာတွေခွဲသွားတာတွေရှိတာပေါ့နော်အဲကြအဲအနည်းဆုံးဘယ်လောက်ကနေပြီးတော့အများဆုံးဘယ်လောက်အထိရနိုင်လောက်ตัวที่โอเวอร์ไฟท์เนี่ยมาจนตีตะหลอกป่ะเนาะจนตีตะหลอกส่วนตะซี้โหจนเราที่โหพอตันเจ็งพอมามูติพี่ว่าเรียนตะซี้โหดอลลาร์100นี่มาดอลลาร์600ที
ရှိတယ်လို့ဒါကျွန်တော်သိထားတာ။ဟုတ်ဟုတ်ဒါတော့ဒါတန်ချိန်ပုံမှာမူတည်ပြီးတော့ကောက်ခံတဲ့ဟာကအနည်းဆုံးဒေါ်လာ100ရှိမယ်။အများဆုံးဆိုရင်600ရှိမယ်။ဟုတ်တယ်ဟုတ်။အဲ့ကြအဲဒီ30မီလီယံလောက်ထိရအောင်အနည်းဆုံးဒေါ်လာ100ဒါမှမဟုတ်အများဆုံး600ပေါ့။အဲ့တော့တရက်ကိုဘယ်လောက်တောင်များအကျဉ်းများလို့လဲဆရာ။သူအနည်းဆုံးကျွန်တော်တို့မြန်မာနိုင်ငံမှာအနည်းဆုံးဖြတ်ကျော်ပြန်တမ်းမယ်ဆိုရင်ဒါဟိုစီးထောင်ကျော်တယ်ပေါ့နော်။ဟုတ်တခါတလေမှအဲဟိုဟာပေါ့ပုံမှန်တော့မရှိဘူး800ဖြစ်ရင်လည်းဖြစ်မယ်ပေါ့အော်အော်ဟိုကျွန်တော်ခုနဟိုဒီမင်္ဂလာတုံးလေးရဲ့စကန်ထဏာကျုပ်ထဲမှာတာဝန်ထမ်းဆောင်ခဲ့တော့ဒီဖြတ်ကျော်တဲ့လေရင်တွေကိုကျွန်တော် record လုပ်ခဲ့ရတာဟုတ်ဟုတ် record လုပ်ခဲ့ရတယ်အဲ့ဒီမှာမှခုနလိုစစ်စင်ရေးလို့ဘာလို့ဆိုရင်ဒါ ADC number ဘယ်လောက်လဲအဲသူကဒီလေရင်တစ်စီးဖြတ်မယ်ဆိုရင်ဒီကျွန်တော်တို့ air defense clearance number ဆိုတာပေးရတယ်ပေါ့အဲ ADC number ဥမာ1 1ကနေပြီးတော့ຢາບລາວທອງບໍເນາະແລ້ວ record ດີເລົ່າຖ້າປີບໍ່ອແນ່ຊົງບໍ່ຊິສ່ວນຕະຍັກກໍດາຊີ້ຕະທອງອາແນ່ຊົງເນາະຊິເດບໍ່ອໍ800ນີ້ຕະທອງຢາຊິເດບໍ່ເນາະອັນສຸດດາອແນ່ຊົງດໍລາ100ນະຊີ້ອຈັ່ງຍີຕະທອງສ່ວນຕະຍັກກໍດໍລາ3ເຖິງເລົ່າຢາເຮົາເດດໍລາ3ເຖິງອໍຕະລາສ່ວນຫັ້ນອັນສຸດອຄຸ9ລະອຶ້ງມາ30ມີ30ມີຂຶ້ນໄດ້ນາບໍເນາະຂຶ້ນໄດ້ນາບໍດາဒီထက်နည်းတာရှိမယ်များတာရှိမယ်ဒါတော့မှကျွန်တော်တို့အနည်းဆုံးနဲ့ပိုပြီးတွက်ထားလို့ပေါ့အနည်းဆုံးနဲ့တွက်ထားတာเนาะဒါဆိုရင်ဒါဒီကောင်လေးလိန်ထားလားမသိဘူးเนาะလိန်ထားလားမသိအဲ့အဲ့ထမကဒီကောင်လေးပိုထည့်ထားအောင်ပါလေเนาะအဲ့အဲ့ဆိုအဲ့လောက်ပမာဏလောက်ရတယ်ဆိုတော့ဆရာကြီးကျွန်တော်သတိထားစရာရှိလာပြီပေါ့ဟုတ်တယ်ဘာလို့လဲဆိုတော့ဒါအခုဆိုရင်လေချောင်းကဒါသူတို့အတွက်အသုံးပြုလို့ကောင်းတဲ့ဒါဟိုအသုံးပြုစရာလက်နဲ့တစ်ခုလက်နဲ့ကောင်းတစ်ခုဖြစ်နေရပါဘူးเนาะဒီကြောင်တိုက်ခိုက်မှုကအဲ့ကြဒီဟာနဲ့ပတ်သက်လို့ဒါဒီရက်တည်တဲမှာဆိုလဲဒီကောင်လေရင်အစ်တည်မှားနေတာရှိတယ်ဟုတ်တယ်အဲ MI 38လားเนาะ MI 38တည်မှားတယ်ဘုရားအခုကျွန်တော်တို့ဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာဆို FTC 2000ကြီးဟုတ်တယ်ဟုတ်တယ်အဲ့ဒါမျိုးဆိုရင်ဒါ2022ကနေပြီးတော့2024အထိ FTC 2000ကြီးကစစ်တပ်အနေနဲ့ကျွန်တော်တို့12စီးဝယ်ပြီးပါပြီFTC 2000G တစည်းမှာပေါ့ကြီးရှစ်တန်းခွဲပဲရှိတယ်။ဩအဲ့ဆိုရင် तू 9 လတောက်ခံတဲ့ပမာဏ FTC 2000G ကို4စီးနီးပါးဝယ်လို့ရနေတာပေါ့3စီးဆို4စီးနီးပါးဝယ်လို့ရနေတာပေါ့နော်။ဟာအဲ့ဆိုဒါကျွန်တော်တို့အတွက်ဒါတော်တော်လေးအနေများတဲ့ဟာဖြစ်နေရပေါ့နော်။အဲဒါကျွန်တော်ထင်တယ်အခုဒီကောင်းနေဒီလိုမျိုးရနေတာဒါသူတို့အတွက်ကဒါနိုင်ငံရဲ့ဘဏ္ဍာငွေကိုဖင်ခုတိုင်တာတော့ဟုတ်ကဲ့ဟုတ်။အဲဒါမဲ့လည်းခုနလိုပေါ့နော်အဲတကယ်တမ်းသာသူတို့ရဲ့အာသာချက်ကိုသူတို့သိတယ်ဒါပေမဲ့သူတို့ဝယ်ဖို့လည်းစူးစမ်းနေတယ်အဲထင်သလောက်မဝယ်နိုင်ဘူးဆိုတာကကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကနေရာအနှံ့ကနေပြီးတော့တိုက်ပွဲတွေဝင်နေကြလို့အဲ့လိုနေရာမျိုးတွေမှာသူတုံးဆွဲနေရလို့ပေါ့နော်ကျွန်တော်တို့အဲ့လိုပဲယူဆတယ်ဘာလို့ဆိုတော့ဒီလောက်ပမာဏလောက်ရတယ်ဆိုရင်သူတို့ကဖြည့်တင်းမှုတွေလုပ်တာပဲလေနော်လုပ်တယ်ဒါပေမဲ့မလုပ်နိုင်တဲ့အနေအထားကတော့ခုနဟာတွေရှိမယ်လို့ကျွန်တော်တို့မြင်တယ်ဘာလို့လဲဆိုတော့အရင်တော့အဲ့လိုမျိုးတနေရာထဲမှာဖြစ်တာမဟုတ်တော့ဘူးဟုတ်တယ်နိုင်ငံရဲ့ data အနှံ့မှာဖြစ်တာဟုတ်ဟုတ်ဖြစ်လာရင်လည်းအသေးအတန်လေးကြီးပဲသူတို့ဘက်ကထုံးစံတိုင်းနားကားတယ်ပလုတ်ရောက်နေလက်လန်နေချစ်ခွင်းနေအဲ့လိုမျိုးပုံစံလေးကြီးဖြစ်နေတာဖြစ်နေတော့ကြတော့အဲ့လိုနေရာမျိုးတွေမှာလည်းသူတို့အသုံးပြရရှိမယ်ဒါကကျွန်တော်တို့ကဒီလေချောင်းဖြတ်ကျော်ပြန်တန်းခွင့်နဲ့ရတဲ့အခွန်အခါကိုပဲတွက်ချက်ပြသေးရပါတော့เนี่ยတကယ်တကယ်တခြားနေရာတွေကနေပြသူတို့ကိုကြိုးအတွက်ရတဲ့ဟာတွေလည်းရှိအောင်မယ်ရေနံနဲ့တဘာဝတန်းခွင့်ရတဲ့ပတ်စံနေဟုတ်တယ်ဒါလေးဆိုလိုက်တာအမေရိကန်ဝင်ဝင်လေးပဲပေါ့အဲဒီမှာပါဘိုးကြီးကမြန်မာတက်နိုင်ငံလုံးကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့အဲပို့ဆောင်ရေးပေါ့နော်ပို့ဆောင်ရေးကခုနလိုရေချောင်းပို့ဆောင်ရေးဟိုပါပေါ့လေချောင်းပို့ဆောင်ရေးနောက်ပြီးကုန်းလန်းပို့ဆောင်ရေးအဲဒီထဲမှာမှအများဆုံးကလေချောင်းပို့ဆောင်ရေးကဝင်ငွေရတိအမေရိကန်ဒေါ်လာအများဆုံးဝင်ငွေပဲကျွန်တော်မြန်မာနိုင်ငံရဲ့အများဆုံးဝင်ငွေပေါ့အဲပေါ့နော်အဲကျတော့ဒါဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့ကတော့ဒါအပူသူဒအနေနဲ့ဆရာကြီးဆရာနေတည်ရတဲ့ဟာပေါ့နော်ရရှိတဲ့သတင်းနဲ့တို့ချက်ပြီးတော့တည်ရတဲ့ဟာကိုဖြစ်နိုင်ကြုံကျွန်တော်တွက်ပြပြပါပါเนาะအဲဒါကတော့ကျွန်တော်ကဒီကောင်းငွေကိုအချိန်မပေးသင့်ဘူးဟုတ်တယ်အချိန်မပေးသင့်ဘူးအချိန်ကကျွန်တော်တို့အရန်အရေးကြီးတဲ့လိုအပ်ချက်တွေဖြစ်လာလိမ့်မယ်ဟုတ်တယ်ဘာလို့လဲဆိုတော့ဒီချက်ပို့ပြီးကျွန်တော်တို့ကဖိထားနိုင်ဖို့လိုတယ်အခုဆိုနေရာနဲ့ဒါအပွဲတွေစီးလုံးပြီးတော့တစ်ဖွဲ့နဲ့တစ်ဖွဲ့ချိတ်ဆက်ပြီးတော့တိုက်ပွဲတွေဝင်လာကြပြီအဲ့လိုဖြစ်နေလို့ဒါဒီကောင်းနားကားနေတာဟုတ်တယ်ဟုတ်တယ်တကယ်တမ်းသာကျွန်တော်တို့ကွက်ကွက်ပြောပြနဲ့လုံနေမယ်သူတို့ငါတမင်းချနေမယ်ဆိုရင်ဒီကောင်သူ့တက်အကွက်တွေတွေ့လာတယ်ပေါ့နော်သူ့တက်ဝင်ွေတွေနဲ့ပဲဟုတ်တယ်သူ့ဘိုးကြီးကအချိန်သူ့ကိုဟိုအချိန်ပေးလို့တပတ်လူကိုအချိန်ပေးလိုက်တာနဲ့ဒီကောင်အဲ့ဝင်ွေနဲ့ပဲပြန်ပြီးတော့ဟိုဝယ်ထားတာပေါ့တကယ်တမ်းဆိုရင်ဘိုးကြီးခုကျွန်တော်တို့ဒေါ်လာရေးကာလာ3နှစ်ကျော်ကာလအတွင်းမှာတကယ်တမ်း FTC ဝယ်မယ်ဆိုရင်သူ့အနေနဲ့အနည်းဆုံး18စီလောက်တော့ဝယ်နိုင်တယ်ဒီပစံတာဟိုကဖြစ်မယ်ဆိုရင်ပေါ့လေအခုကျွန်တော်12စီပဲဝယ်ထားတာကိုတွေ့ရတယ်ဟုတ်ပြီးရင်ဒီစောက်တရုတ်ကလည်းဟုတ်ပါပေါ်ပေါ်ပေးနေရောင်းပေးနေတာဆိုတော့เนาะပုံမှန်ဆိုရင်ဒါ35စည်းကို3ဒေါ်လာ35စမ်းလောက်တန်နေတဲ့ဟာကိုဒီကော
ပုံကျဲလျင်တစည်းကို၈တန်းခွဲလောက်နဲ့ရောင်းဝေးနိုင်နေတာဒါကျွန်တော်တို့အရင်အနေများတယ်ပေါ့နော်အဲကျတော့တရုတ်ကလည်းစစ်ကောင်စီပြုံးကြဖို့အတွက်ကိုသူကလည်းညီမျိုးစုံနဲ့တုံးပေးနေတဲ့အတိုင်းပဲဖြစ်နေတယ်အဲပြီးရင်ဒါမြောက်လိုင်းတပ်ဆိုးရှိဖို့လည်းခုနလိုအခွန်အခတွေကလည်းအဲဒီလိုမျိုးဒါသူ့ရဲ့ထွက်ပေါက်တစ်ခုအနေနဲ့ဖြစ်နေသေးတယ်အဲအဲ့တော့ကျွန်တော်အဖွဲ့တွေကမြေပြင်မှာတကယ်ကိုလက်တပ်ပို့ပြီးတော့ဖိပြီးတော့လုံနိုင်မယ်ဒီကောင်အသက်ရှူခွင့်မပေးဘူးဆိုရင်တော့ဖြင့်ဒါကျွန်တော်ရဲ့ဒါဒေါက်လိုင်းကြီးကအာနေနဲ့မြန်အောင်မြင်လိမ့်မယ်ဒါပေမဲ့ကျွန်တော်အချိန်ဆွဲလို့မရဘူးဆိုတာကိုတော့ဒီဆရာကြီးပြောပြတဲ့အချက်လက်တွေကနေဒါကျွန်တော်သိခွင့်ရတယ်ပေါ့နော်အဲ့လိုလဲဆရာကြီးကျေးဇူးတင်ပါတယ်ဟုတ်